사이 말해. 알아. 엄청 놀랍이야. 혼자 비야 마마. 동차다. 냐는 라해. 냐우마. 엄마 비싸마 바로 가네. 혼자 비차. 자수니 고마 우차. 네, 강가라 연나노. ကျောက်ကပတ်စံလိုချင်လို့မဟုတ်ဘူးကုနေတာဟုတ်ပါဘူးမဟုတ်လားတခြားပေးရမယ်အတူဘူးဟုတ်ဘူးကျောင်းကပတ်စံလိုချင်လို့မဟုတ်ဘူးကုနေတာဟုတ်ပါဘူးမဟုတ်လားတခြားပေးရမယ်အတူဘူးဟုတ်ဘူးကျောင်းကပတ်စံလိုချင်လို့မဟုတ်ဘူးကုနေတာဟုတ်ပါဘူးမဟုတ်လားတခြားပေးရမယ်အတူဘူးဟုတ်ဘူးကျောင်းကပတ်စံလိုချင်လို့မဟုတ်ဘူးကုနေတာဟုတ်ပါဘူးမဟုတ်လားတခြားပေးရမယ်အတူဘူးဟုတ်ဘူးကျောင်းကပတ
你说也不对。没骂他，第一次干嘛？没鼓励他们说些，哪里样些？没呀，白呢？都没鼓励他们呀？没有，他们现在不忙了，来来开。马屁的！你谁看嘛？谁还没批评呢？回天的路叫我走路不拉个不得。你谁看嘛？那苦米就没呀呗，苦米天路没呀，我说，没没定定。你谁看嘛？那人家先说了，家务，家务。哎，那家务所以呢？家务忘了呀？没没有所以呢？呀，快点！喂呀，不拿来你得理我啥？咱们来了，没跟拉了，表咱没搞的，别来了。
ஓடி இங்க வேலை செய்து சொன்ன நீங்க யாரும் மறக்கிறீங்களா? மறக்கலன்னு சொல்லுங்கடா, சொல்லுங்கடா. ஓட்டு நீ லெமனோ சேகாமா கூலி தாமே மீனும் தாமலா ¡Lo mismo! ကျွန်တော်ဆိုင်နေဟိုနှစ်ယောက်တည်းစကားပြောချင်ပါလားခင်ဗျာ။ညောင်းနေ။ယောက်ပါခေစား။ဟိုဒီနေ့ကကျင်းဝိုင်းမှာပတ်စံ၅တောင်လုသွားတာခင်ဗျားမလား။ဟုတ်တယ်။မင်းပါလို့ချင်။ဟိုကျွန်တော်ဘာမှမလုပ်ချင်ပါဘူးခင်ဗျာ။ကျွန်တော်ဟိုမတိလို့မေးတာပါခင်ဗျာ။ တပည့်ရင်းနဲ့မှမိုက်ရတာဒူမိုင်းမဟုတ်ဘူးတပည့်နဲ့မှရဲ့မယ်လူမိုက်လုံးမစားနဲ့မင်းမိတ်မွှန်လောက်စားဖာတယ်လောက်စားဟဲ့မင်းဘာပြောတာလဲကျွန်တော်ဘာပြောပါခင်ဗျာဟိုကျွန်တော်ဘာမှမပြောပါခင်ဗျာဟိုကျွန်တော်စိတ်မစိုးပါနဲ့ခင်ဗျာမင်းရောက်ကြမှာလားဟမ်မင်းနဲ့ငါလည်းကိုနှစ်ယောက်တည်းတွေ့ရင်ဘာလုပ်မလဲမင်းရှိမလားဒါရှိတယ်လေကွာဘလောက်တက်ရှိတယ်မင်းဘာလို့ရဲတယ်လဲငါ
Hey, jangan nak makan. Menurut saya ingau, tanah itu lalu lalu ngah, kuku kuku kau lagi dah. Menurut alam ini, no. Mana men dapat? Yeah, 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 y
ตัวเราแค่ตาเว้ยมิ้นท์อสวนเนี่ยมูเปลี่ยนเอาไม้เปลี่ยนอู้ดีว่ะอู้ดีเว้ยตูรู้ทุบท้าได้อู้ดีโชว์พ่อยิงไทเทนเนี่ยอึดดันมิ้นท์คันมาเออพวกผิดพี่ดาวท้าไล่ดอถ้ามันผิดจังเนี่ยงาบ่มันจะจริงเนาะดิเวทนาดิมาเรียนปีมาหมดสิอ่ะรู้เลยเอากระสันนี่มันเนี่ยตูรู้พ่นท่าซุตูรู้ดีเลยเว้ยเราอยากจะพอไปสร้างจริงสร้างจริงนี่จังมาสิอู้ดิสิเราก็บ่ได้ปูซูซูล่ะเนี่ยเออมิ้นท์เนี่ยบ่รู้จักเราตะกอนนี่
ูกว่าพยายามเนี่ยพี่มันก็ดีกากาใจนี่โอ้เมนูตัวเสียไม่รู้อ๋อเมนูเมียมาลีไปเนี่ยละเป้ใจไปชีโหลดิดีคาเฟ่สุราก็อินเดียล่ะไอ้เลทาตะคูกว่าโดเมียมาเนี่ยช้ําพี่ไปมันละเป้กองๆถั่วตาชื่อเออเมียมาลุงไงถ่ายเนี่ยอ๋อเมียมาละเป้ใจงาพ่อครับขอโทษครับเราเลยไปตั้วมันดาแม้เสียเราเราพูดว่าเนี่ยเนี่ยอีนี้โหลเลยเสียไอ้อีนี้สุสิ้นซาเสียกูงาเบรงว่ามาไม่สิ้นซาအမွေးလာတော့လက်ပွားချီပွားပဲအဲ့ဒီအရင်နှီးရှိမှလူဖြစ်မယ်ဆိုရင်မမွေးခင်နဲ့ငါပြန်သေးလိုက်အရင်နှီးကငါအုံတော့ငါအေအားပဲဆရာနေအောင်နေအောင်အဲ့ဒီကဖေးဆိုင်ရဲ့ခလန်းလန်းအရက်ဆိုင်မျက်စိကြဟုတ်ဆရာအဲ့ဒီအရက်ဆိုင်မဟုတ်တာအကုန်ရအရက်ရမကောင်းလဲမိမရဂန်ကြာရပိန်ရအဲ့ဒီဆိုင်ရောငါစီရကောင်တော်များများပျက်စီးပြီမင်းတို့လည်းသွားကြရမယ်ဟမ်မမမမမဟုတ်ပါဗျာအိဆိုင်ငါဝယ်မယ်ဆိုင်အိဆိုင်မလွေးဦးထင်တယ်နော်လောဘသမားလူမိုက်တိတ်ဆိတ်ကိုယ်တိုင်ဆိုင်ရှင်ဖြစ်နေတော့လွလွနဲ့တော့ရောက်မှာမဟုတ်ဘူးသူလိုချင်တဲ့ဈေးတဲ့ငါပို့ပေးမယ်ကွာဒီကောင်ရောက်အောင်အဲ့မလွယ်ဘူးဆိုတဲ့ဆိုင်ကိုငါကိုယ်တိုင်လိုက်ဝယ်တိတ်ဆိုင်ကတွေ့ကြလည်းမှတ်တယ်ဘူဘူတီပါတော့နေတွေ့ကြတာဘာကိစ္စလဲမဆိုင်ကိစ္စပြောနော်နေမင်းမြန်သွားစမ်းပါဘူတီထိုင်နေမင်းပြောရစီရတော့စိုးပါဘူးရတရလည်းပြစ်စားရပြီးတော့ရေးရကျုပ်ဆက်ပြိမိခဲခဲလောက်ဘယ်ပါလဲအဲ့ဆိုရင်ကျုပ်ဆူလည်းစင်းနေရောင်းလိုက်ပေါ့အာတော့ဘယ်ဖြစ်မလဲဘယ်ဖြစ်မလဲတို့ကျော်တိတ်စင်ဟာလမ်းမတော့ကိုဘူးတူကြောက်လို့စိုင်းရုံးလဲပါလားစာဘယ်ဖြစ်ခါလဲဖြစ်မခါနိုင်ဘူးတိတ်စင်ခင်ဗျာဘာဖြစ်ချင်လဲဘလောက်နဲ့ဆိုရောင်းပါတော်တခုတောင်းဆိုချင်တယ်သိစီကိုသိကားတော့လမ်းတော့ကိုဖူးတီရဲ့မျက်နှာကိုလက်သီးနဲ့တုံးချက်ထိုးမှုချင်တယ်ခဏပါတော့ဒီစေကျဲဘာကလေးလိုအဲ့လိုလုပ်ချင်တာ
俺们老婆的面呢，我偷不进了。俺们老婆的面呢，我来偷不了，就掉在细进了。我来丢了，可明天追不进了。对吧？对吧？就偷。就个俺们老婆的毛病没，可明天恁哪进的呢？都见不，都要偷，别的啥不来。俺们就过来偷了伢了，就偷东家过，都要偷了伢了。咱们就是要让我们体面。那啥，管那两个。 要没有面来抽了，俺哪能办嘞？哎，俺把工资给他垫满嘞。呸！你看，我铺的也面上拖嘛。哦哦。啊啊啊啊！都六千了，我都六万。哎，就俺嘞，就六千那样。连胸过胸了，我不。 就是那个表，我别，抽一，不对的，哪一个？你看啊，哈哈哈哈哈哈！哎，是人家弟弟的，你弄这看呀？你看，你哪位是？哪里有？ 家人，俺家里的呢，没有不想背开呢。特别看家人，俺第三个来，没有那么对劲，没办那脾气的，都哭嘛，俺们对劲。你得叫你了，俺别没路，别没说一嘛嘞。 哎，表明的话，你讲我别信你，别讲我那个，我，哎，我对我别信不着了，没用的在那边，我，把那，我那都忘了，我就来说，我对俺爹俺姐姐吧，俺爸都忘不了，爸都忘不了。
没把三楼奶奶补工来了。啊，不让公公过，把路没了，不要。把路加来嘛，都要工都完了。不对，那边单独那边了。哎，好的。好地做来搞你，马路现在过得完了不？单独个面下这个家。这能把你们给咱的姑婆来养一下呢？你婆婆把地拉出来呀，连这个都背后来吧。这把干啥去了？表，单种个面，哪给咱婆婆过？阿里也都给咱。哈，哪点生意了吧？哦，还不如别拉嘞。干那路嘛，就着急跳，明天帮我去么帮嘞？把别拉嘞。哎，阿拉来给咱。我们干嘛嘛了？对家了，对家了，对家了，下边人就容易些。哎，不，俺没了啊！没了是养多钱嘛？也到他的了，没到他的，没到他的，不让，不让，不让啊！啊！今天身体越来越贵，你讲你爸妈都不疼，对家吧？如果研究来他个，西北啊，不是从我母路对家，不是从我母。多少了？我不知道你们公安的，我们是养多少？也没有困难了嘛，那么多土地地啊都没有，没有地，地啥都没有，那么多土地没有了，啥都没有，那么多土地都安排，但这个面子没了，但那个面子了就。哎，我不能用那路呀，那路铺的上阿呗。那是三级的吧？三哥，来了！哟，打车！来！
งาหลูดิโหเมนูบาผิดโหลย้ายหลุดตาเลยตู่จ้องจ้องจ้องเสียปูตองงมูค้านโหลหลุดตาพี่ค้านดูดูปูตองงมูจ้องเสียตู่ค้านโหตองงมูโหปูตองงมูเนี่ยงาเนี่ยยันยูยันซ่ามาไม่ใช่เว้ยตู่บาจ้องเอาหลุดตาเลยมันเลยเนี่ยเนาะอ้าหมอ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 หม
ကျုပ်ကံ ဆက်ကတော့ဟုတ်သူ့စိုက်ကားကိုတင်ပြီးမင်းစရာဘုဒ္ဓဟောင်းငမိုးစီပို့လိုက် ဒါတပင်းရွှေတိလက်ထက်ကစကားလေဟိုတည်းကငါ့ကိုဘာဖြစ်လို့စိတ်ခေါ်လဲသူနဲ့ငါနဲ့ကြားထဲမှာဘာရန်မျိုးရန်စားမှမရှိဘူးအဲ့ဒါဘယ်လိုဖြစ်တာလဲဆရာမိုးရဲ့ရှေ့ပိုင်းကိုသူပင်းညင်ကိုဖြစ်နေတယ်နေဝိုင်းလိုပဲပြောတာဘာလို့အလိုမပြောဘူးဒါပေမဲ့အဖြေကရှင်းနေရပဲဆရာမိုးကိုကငါ့ဘက်မှာလူတွေတအားများပြီးသဘောထားတယ်အဲ့တော့ဆရာမိုးရဲ့ရှေ့ပိုင်းကိုလည်းသူပင်းညင်မဖြစ်နိုင
不是俺们背下来，没听见来听懂没有？哪里？都俺有生靠近的苏鲁县，都特别第二股为皮皮，俺特别第二股为皮皮，他妈妈我的前路第二股为皮皮，啥被开那没为皮的。弟弟阿妈个面，没么怕的。哪里路啊，姐们？今晚我让我母也特别路叫来，再打么路叫来米，那不咯？家母嘞，就话，侬屋里啊，李大爷个手比自家重嘞米。我啊，我让我母特别做，多比老的话，就那我老了嘞，咱们绝对用上。高米嘞，你多少？家在嘛，土面嘛的太阳啊，面嘛那边在属于盆来着，啊，老么些土面嘛的在外头露牙家，我他们在盆没说了，啊，老么些的土面嘛的，啊，露布牙大家变了不乖，哎，是我一呆呆的苦毛病呢，过路牛人上车员来家的，后面大路可怕的乖，大路。为了你让我没有去吃的钱啊，傻逼！啊，苦钱的，先不要交嘛，苦龙贵皮干的，那你记住的，咱们没包票。啊，苦啊个，为了你就没生意做嘛，先不要你交半个的，少个钱拿不动回家。高米的阿婆的，红牛肉抓的，哎，这边面拿皮所以，里头都干的的干。西瓜、乌沙都得拉皮，所以啊，带开多西拉呗。啊，你如果带开皮拉人，多的妈妈那里那么皮鞋买呢？没打的呀，那古人咋的呀？西凉店比皮鞋不多，朋友带多你来的噶。哎嘞，西瓜抢哪里？请看嘛，朋友在里面呀，你把谁都看呢？中那个朋友在里面多把皮，把皮皮嘞，朋友表来是噶哦。阿咩得哩呀？你嘞算龙老板哩的家业？阿爸，现在没事的，在家里，为了现在慢慢炒，阿爸。现在我嘞为了技术性，时间蛮长的，每天得哩呀，阿爸。大度，大度，大度。
ော်လို့လားနောက်ကလူကျွန်တော်လူလက်ကြည့်ခံတယ်ကိစ္စမရှိဘူးကျွန်တော်လည်းငေးလာတယ်ဘယ်တော့တောက်တယ်တောက်ပါဆီလူတောက်တယ်ကျွန်တော်ကြည့်တော့ကျွန်တော်ပတ်စံဘေဘီခိုင်းကျွန်တော်ဘာမှမစူလုံမှာပဲဆက်ကျွန်တော်တို့ဓာတ်ပတ်တင်ရပတ်စံဘေဘီခိုင်းကိုကျွန်တော်လုတ်ရတာကျွန်တော်ကြည့်တော့ဆက်ကျွန်တော်ဘာမှမသိဘူးအေးပတ်စံရလို့လုတ်တာဆိုပေမဲ့အဲ့လောက်အောက်တန်းကျတဲ့လူကိုယောက်ျားတွေမလုတ်နားလေကျွန်တော်မသိလို့ပါဆရာမူကျွန်တော်တောင်းပါပါကျွန်တော်မသိလို့ပါဗျာအဲ့ကိစ္စငါနဲ့မဆိုင်အဲ့ဒါကိုမင်းဖိုးတေကိုအယိုးသားဆုံးဖြစ်အောင်မရှင်းမရှင်းနိုင်ရင်မင်းနဲ့စောစောရထားနဲ့မင်းရန်ကုန်ကထွက်မထွက်နိုင်ရင်တော့မင်းအသက်ကိုငမိုးကဘယ်တော့မှပြန်အမ်းမှာမဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမကျွန်တော်ကိစ္စကျွန်တော်တာဝန်ယူပါတယ်ကျွန်တော်ကိစ္စကျွန်တော်ပြေအောင်ရှင်းပါမယ်ပြောင်းနေဒီကောင်တယောက်တာဝန်ယူပြီးပိုးတိတ်စီပို့လိုက်ယောက်ျားဆိုတော့လှုပ်ရင်ခံရရတယ်ကွာမစံရရင်မမစိုးလုံမယ်ဆိုတာဂုံတိတ်ခါရှိတဲ့လူမိုက်မဖြစ်နိုင်ဘူးကျွန်တော်မလုပ်တော့ဆရာကျွန်တော်မလုပ်တော့ဆရာကျွန်တော်တော့မလုပ်တော့ဟုတ်ဆရာကဲငမိုးစီပြန်ဖို့လားငမိုးငါဘက်ကနေအထင်လွဲတာတွေစောကားတာရှိတော့ငါဘက်ကနေပြန်တောင်းပါမယ်ငါပစ္စည်းတစ်ခုပေးလိုက်မယ်အဲ့ဒါယူသွားဟုတ်ပြီကဲ။ဟုတ်ပြီ။ဟုတ်ပြီ။ဆက်ကြည့်လို့ဆရာမလို့ပြောပါဦးဆရာ။ကျောင်းကလည်းဆရာဟောင်း။ဆရာတို့ကျောင်းတောင်းလို့ဆရာ။ကျောင်းတည်းလည်းဆရာကျောင်းဆရာမလို့ပြောပါဦး။ကျောင်းတောင်းဆရာခိုင်းရတယ်ကျောင်းလို့ပါဦး။ဆရာကျောင်းတည်းကဆရာကျောင်းတောင်းပါဦးဆရာ။ကင်မရာပဲလို့တော့ခိုင်းရတယ်။ခံလိုက်မယ်ငါ့ကိုတခုတော့မြေပြန်လို့ပဲမင်းကိုပတ်စံဘေဘီခိုင်းနေဆိုတော့ဓာဘတေကိုငါတွေးချင်တယ်သူနဲ့ငါနဲ့တွေးရမယ်နေမျိုးသူကစိတ်ကြိုက်ရွေးလို့တွေးရမယ်နေရာငါရွေးမယ်အဲ့နေရာငါသေးသွားရင်သူတို့ဘာမှလုပ်ဆရာမလို့လက်တုံးပြန်ဆရာမလို့အေးစေးပြန်စိတ်မကောင်းပြန်ကြလာ
ပါကြီးမိဘာဖြစ်လို့ပြဿနာပွဲစားလုပ်ချင်တာလဲဒါဘာသိရင်ဆိုရင်နာမည်ကိုအားမနာဘူးမင်းလို့တာတော်တော်အဆင်တမ်းမရှိဘူးဟာအဲ့ဒါအဆင်တမ်းမရှိဘူးလို့မခေါ်ဘူးအဲ့ဒါကိုပန်းနဲ့တဲလို့ခေါ်တယ်ကျုပ်အခုလို့ပန်းနဲ့လို့လဲဒီချိန်ထိတက်ရှင်နေတာပေါ့ ချုပ်ကိုနရယန်ဆရာအကူကြီးတောင်းလို့ချုပ်လို့လိုက်ပြီးတော့ချုပ်ကိုရန်ကလည်းနောက်ပိုင်းမှာနာမည်ကြီးလာတယ်လမ်းမတော်ခိုးတေးဆိုတာဘာလဲသိချင်တယ်ဟွန်းကိုယ်ကလည်းပြောင်းတယ်ချုပ်ပိုင်နဲ့ပိုင်နဲ့ထိပါမှလဲစိုးတယ်ပိုင်နဲ့ဆိုပါ ချုပ်ပိုင်နဲ့ဆိုတာမကိုလန်းကနေစပလန်းထိမင်းတို့ကပိုင်နဲ့နေနေကြတာလားပိုင်နဲ့တဲ့ဝင်လာနဲ့ခွေးရီလိုဝိုင်းကြိုက်ဟဲ့အဖိုးတွေဆိုတော့ငါကတော့ငါရှိနေတဲ့အရက်ကငါ့ရဲ့ပိုင်နဲ့ပုံမကြည့်လားကောင်းမွန်ကလူတွေအများကြီးဝိုင်းကြည့်နေကြတယ်အဲ့ဒီလူတွေကဟောဒီမြစ်ထဲမှာခမည်းကြံခဲ့မလားချုပ်ကြံခဲ့မလားမျောလင့်တဲ့ကြီးနဲ့စောင့်မျောနေကြတယ် ဒီမြစ်ထဲမှာခမည်းကြံခဲ့ပြီဆိုရင်တော့သူတို့တရွေးကောမခဏသွားပြီအဲ့တော့ဒီပွဲဟာခမည်းနဲ့ကျုပ်ရဲ့ဂုံသိခါကျင်တဲ့ပွဲပဲဟဲ့ဗာသိဂုံသိခါဆိုတဲ့စကားလုံးကမင်းပါးစပ်နဲ့မတန်ဘူးမပြောနဲ့စကားတွေကိုငါအားနာလို့အခုမင်းပိုင်နေတဲ့ကိုငါရောက်နေမင်းရှိမှငါရောက်နေမင်းပါလို့မင်းမလို့ငါလို့မှာနော်ခမည်းကျုပ်ကိုတခုလှုပ်လိုက်တာနဲ့ခမည်းရဲ့တပည့်ကြော်ကြီးရဲ့ ကျုပ်ကောင်လေးကိုတော့လည်းမထည့်ထားတယ်။ခမည်းနည်းနည်းလေးလှုပ်ထားနဲ့အဲ့နှကောင်သေးပြီ။ခမည်းသေးရင်တယောက်တည်း။ခမည်းသေးပြီဆိုရင်တော့ဗျာလမ်းမတော်ဖိုးတီဆိုတဲ့ဂုံသိခါကြီးတော့သွားပြီပေါ့ဗျာ။ဘာသိမင်းကိုငါယောက်ျားကြီးအောင်မင်းလို့မင်းမမိန်မလို့မင်းမရနဲ့ကွာ။အဲ့လိုမင်းသိငါမလာဘူး။ငါတေးရမှာမကြောက်ဘူး။ မင်းကလည်းမတန်ဘူးကွာကဲငါတပည့်တွေအတွက်မင်းကမလို့အောင်မင်းကတတ်မှာကျလို့တတ်လိုက်ဟောဒီလူတွေအများကြီးရှိမှာခင်ဗျားကိုချုပ်တတ်လိုက်ချုပ်မရကြမှာပေါ့ရင်းမြင့်တိတ်တိတ်တွေအများကြီးရှိမှာချုပ်ကလူတတ်တရားခံဖြစ်ပြီးတော့ချုပ်ဖားခံမှာပေါ့ အဲ့တော့ကျုပ်အကောင်းဆုံးခင်ဗျားကိုပြောမယ်။ဘာဒီရန်ကုန်မြစ်ကြီးတဲ့ကိုခင်ဗျားကိုယ်တိုင်ခုံချလိုက်။အဲ့ဒီရန်ကုန်မြစ်ကြီးရဲ့ကျမ်းမြစ်မှာကျုပ်တတ်ထားတဲ့လူတွေအများကြီးရှိတယ်။ခင်ဗျားဂုံသိခါတော်တော်အားနာပါဗျာ။ဘာသိမင်းအဲ့ဂုံသိခါဆိုမပြောပါနဲ့လို့ငါတားရကြမင်းကပြောတယ်။ မင်းနားလေတဲ့ဂုံသိခါအဲ့ဒီကန်းစားကလူတရားနေရာလောက်ကိုမင်းကပြောတယ်ငါသဘောပေါက်တယ်ဂုံသိခါဆိုတာဘဝတစ်ခုလုံးစားငါနားလေထားတဲ့ဂုံသိခါဆိုတာဘဝတစ်ခုလုံးစားလူသမိုင်းတစ်ခုလုံးအတွက်ကဲခုံချဆိုလဲခုံချတာပေါ့ကွာဟာဂိုင်း ลามาโรโพดีอะเหมี่ยวอะเหมี่ยวอะเหมี่ยวลามาโรโพดีกูละเยเรยาวายอี ကိုယ်စကောဒါကောင်လေးကွာကိုထားပဲကွာဟာဟဲ့ဒါပါသေးကွာဒါပါသေးကွာအဲ့ရောင်းနေမြေလုံးကြီးတွေပြူပြီးဒေါသရေစွတ်ထွက်နေတဲ့၃ရက်ကြာရင်ဒီစိတ်ကမ်းမှာပြန်ပေါ်မယ်လို့စဉ်းစားလောက်ထားကြလာမတော့
ဟုတ်တယ်စပလန်းစိတ်ကမ်းမှာသေပြီကွာထားပါရန်ကုန်မြစ်ထဲမှာရမ်းမှာဘုတ်တိတ်သွားတယ်ဆိုတာတိတ်ကြရဲ့လားနာရန်စေနာရန်စေဘာဒီတွဲပုံရလဲဘလို့ရေစင်းတန်ပြီးကျဲတဲ့မြစ်ကြီးကိုကူးတက်မတည်အောင်လက်ပြဖြတ်ကူးနိုင်ရမ်းအရာဆိုရင်မှညောင်ဦးကြီးနဲ့ရမ်းမလို့သူရဲကောင်းနဲ့ရောက်စီးရင်ဝင်သွားတယ်ဟမ်တော်ပြန်ပါလေဟုတ်တယ်ငါမြဲပြတာအမှန်နဲ့မိတ်သိကျော်တက်တယ်ကွာတကားသိကျော်တက်တယ်အဲ့တော့မဲနောက်တော့လောင်းနေငါတို့စောင့်ကြည့်လိုက်မယ်လေဟုတ်ဟိုဒီလောင်းစပန်စိတ်ကမ်းမှာပေါ်လာမလားဒါမှမဟုတ်နားမတော်စိတ်ကမ်းမှာပေါ်လာမလားစောင့်ကြည့်လိုက်အောင်ပေါ့ဆရာမရလို့ရှိရဲ့ဟဲ့နားမတော်ဖိုးဒီဟဲ့ပေါ်ဝင်ပေါ်လမ်းမစိတ်ကမ်းမှာပေါ့ဟာနောက်တစ်ခုရှိသေးတယ်အဲ့ပါလဲကွာနားရင်တက်သွားတယ်ဟဲ့ကိုပန်ကြစီအကောင့်တော့ဝယ်ပြီးပို့ရုံပေါ့ဟာပို့ရဲပြောနေတယ်ဟဲ့ဟောပါဘယ်တော့နေရစာပြီးတော့ဟဲ့ဘာမလို့စိတ်ခဲမှာညရရစီဆိုပြီးတော့ပိုပြန်လုပ်လို့ရပြီပိုပြန်လုပ်လို့ရပြီဟာကဲဒါပါတဲ့ထော်ရီမခင်ဗျားအတွက်ဒါရဲလက်ဆောင်ဆိုင်နေလူတွေအပြင်မှာနေခဲ့တကိုးတွေထားဘယ်နဲ့လဲကိုကိုတွေထားလာလို့လာတပည့်တမနေနေပါလားဟမ်ဘယ်မှာလဲဗျအကျုပ်ကြီးလို့ကိုလိုနေလာကြတယ်လူတွေ
တပည့်တွေဘာလို့မဟုတ်ပါဘူးကဲထားပါတော့ကျောင်းနာမည်ဝင်လည်းမှတ်ထားဌာနာဥမောင်ညွန့်လေကျုပ်သိပါတယ်ခင်ဗျားကိုလည်းကျုပ်သိပါတယ်ကျုပ်ကလည်းဒီလိုအင်မတန်ဆိုးအင်မတန်မိုက်ပါတယ်ဆိုတဲ့လူတွေနဲ့တွေ့ချင်လို့ကျုပ်ဒီနေ့ကိုရောက်လာထနာ့ကျုပ်ကိုတွေ့ကျင်တဲ့အကြောင်းလူရင်းပြောပြမနေ့ညကဓာပတ်သိဓာထိုးခံရပြီးအသက်ခံလိုက်ရတယ်အဲ့ဒါခဏပြည်ဒီတော့ပြပါလိမ့်ဟောတဘောကြပါဓာပတ်သိကဓာထိုးခံရပြီးသိရတယ်ဆိုတော့တကြိုက်စဒီမှာကျုပ်မေးရတာဖြစ်လားခဏသိလားမသိဘူးလားကျုပ်လုံးနဲ့ကျုပ်ကရှုံနေတာမင်းရဓမ္မယုံမှာကျုပ်ရှိနေတယ်ဘုရားလူကြီးခေါ်မိရပါတယ်ကိုဘိုးလေးဓာဘသိနေခမားနဲ့ပြက်တနာအကြီးကြီးတက်နေတာကိုမြင်နေတက်တည်အများကြီးရှိတယ်အဲ့ဒီညမှာပဲဓာဘသိဓာတို့ခါရပြီးသိတယ်ခမားကလည်းမသိဘူးဟာဌာနဦးမင်းတို့တောင်ရှိတဲ့လူတွေစစ်စစ်ရမယ်စုံစမ်းရမယ်ကိစ္စပဲကျုပ်ပြောနေတာတော့ကျုပ်မတတ်ဘူးဒါပဲအေးခင်ဗျားမတတ်ရင်ခင်ဗျားတပည့်တယောက်ယောက်တည်းကစမ်းဒါမျိုးတွေဆိုတာကခင်ဗျားတို့အချင်းချင်းလုံနေကြ၊ကိုင်နေကြကိုဖိုးကြည့်ခင်ဗျားသိဘူးသိရပြောလာမသိဘူးဟိုဌာနဥမင်းကြီးစုံစမ်းလိုက်ကျုပ်တပည့်တယောက်ကတတ်တာသိကြရဲဆိုရင်အဲ့ဒီကောင်ကိုဌာနဥမင်းလက်ထဲကိုကျုပ်ကိုယ်နဲ့အပ်မယ်ကောင်းပြီတဲ့တဲ့ထောက်ထားခိုင်ခိုင်ယုံလို့မရှိသေးတော့လေခင်ဗျားတို့ပြေးဦးမယ်ခိုင်ဒီမှာလက်မထိုးဘိုးဘိုးကြီးခင်ဗျားနဲ့ကျုပ်တနေ့နေ့မှာရင်ဆိုင်မတွေ့ပါစေနဲ့လို့ကျုပ်စီတော်ကျုပ်ကလည်းဌာနဦးမင်းကြီးကိုဆူတောင်းပေးပါလေဒီအခါအစ်စ်ကိုရှာဖွေတွေ့ရှိဖန်နိုင်ပါစေလို့ကုလိုမျိုးမဆိုင်တဲ့လူတွေဟိုလူခေါ်မေးဒီလူခေါ်မေးမဖြစ်ပါစေနဲ့လို့ဆူတောင်းပေးပါလေကျုပ်ကိုခွင့်ပြုရောဟုတ်မယ်ကျွန်တော်ဆရာကြီးရှိကိုဘာများမှားလဲရမရှိပါမင်းဆရာနေကောင်းဟောမှာကိုကြီးမလုပ်ဘူးမလုပ်ဘူးနေပြန်ကြရင်ဓာဘသိန်းအတူပါချက်အဲ့တော့ဓာဘသိန်းဘက်ကကောင်းနေအန်ဒီရမပြောင်းသူတို့ဘက်ကလည်းဒီကနေ့ရောက်တောင်းချပြန်ခုပြန်ဟုတ်တယ်ကိုကြီးအဲ့ကိစ္စလည်းကျွန်တော်နည်းနည်းတော့စိတ်ပူကျေးဇူးအများကြီးတင်တယ်လို့မင်းဆရာပြောလိုက်လိုပါဘူးလို့နော်ဓာဘသိန်းဆရာကောင်းနေလောက်ကတော့မင်းတို့ဆရာအကူအညီမလိုဘူးလို့မင်းတို့ဆရာမို့ပြောပြလိုက်ငါဆရာကောင်းနေတယ်တယောက်မှအိမ်မမထား။နေပြန်အတွက်လူလာတော့ငါကြောက်တင်မို့ကြီးကြီးတစ်ချက
တဲရီတင်းနေနဲ့မင်းကိုမင်းလူမိုက်ဆိုရဘူးငါငါယူရမှာဘူးလူတွေကပေးတာမင်းတို့ဆွဆွဲတယ်ရုံးရင်ဆံကမှုကငါကြောင့်ဖြစ်တာမဟုတ်ဘူးငါငါအိမ်ထဲမှာနေနေတာမင်းဆွဆွဲတာငါခံရဟေးမင်းအလုပ်ကိုမင်းဆက်လို့မင်းတက်တည်အထောက်အထားမရှိဘူးဆိုတော့ငါပြန်လို့အပြစ်မရှိတဲ့လူကိုမင်းအပြစ်ပေးနေရင်မင်းဒုက္ခတွေ့လိမ့်မယ်။အဲနေနေအောင်တော့ဖိုးတေးရ။အေးငါလည်းမင်းကိုထပ်ပြောလိုက်မယ်။ဖိုးတေးဆိုတဲ့ကောင်ကလူတယောက်ကိုနောက်ကနေချောင်းပြီးဓာတ်နဲ့မထိုးဘူး။မလွဲတာလူတယောက်ကိုတအားတော့မယ်ဆိုရင်မျက်နှင်းဆိုင်ရှိအဲ့လိုလာရက်ပြီးဓာတ်နဲ့ငါထိုးပြမယ်။အေးငါကလည်းနောက်ကျောကိုဓာတ်နဲ့ထိုးတဲ့ကောင်မျိုးအမှန်တမ်းမုန်းတဲ့ကောင်ကွာ။ကောင်းပြီ။မင်းမှတက်သေးအထောက်အထားမရှိတော့လွတ်ပေးလိုက်။နောက်တစ်ခါပြန်ဆုံကြပြီလား။ဒီနောက်တစ်ခါပြန်ဆုံရင်မင်းနဲ့ဟိုဒီလိုမျိုးနဲ့ချင်းတိုင်းတွေးကြတယ်။ဟုတ်တယ်။နားလို့ဖို့တယ်။ဖေးရဲကွာ။ဒီထဲမှာနားလို့ဖို့တယ်ရှိတယ်ဆိုတာငါသိ။ဖယ်ရဲကွာမင်းတို့လူမိုက်တယ်ဆိုရှင်းစရာရှိရရှိအောင်ဖယ်ရဲကွာခင်ဗျာဘာဖြစ်လဲဘာဖြစ်လဲခဏပြင်တာတော့ချုပ်ကိုပြောလို့ရတယ်စိုက်ရှင်းမှာအကြီးဟိတ်ချက်လုံးနေနဲ့စိုက်ထဲမှာစားရလို့ရှိတယ်ပြောခဏဘာဖြစ်လဲမပြောဘူးဖိုးတင်ကိုခေါ်ပေးဖိုးတင်နဲ့တွေ့မှာငါပြောမယ်ဖိုးတင်နဲ့မတွေ့လို့ရှင်းငါဒီနေရာနေပေးတော့တော့သွားဘူးကွာဟဲ့လူကျုပ်တို့ဆရာမရှိဘူးကျုပ်တို့ပဲရှိတယ်ကျုပ်တို့ကကျုပ်တို့ဆရာတို့အသက်ပေးထားတဲ့လူတွေခင်ဗျားဘာကိစ္စရှိလဲဘာပြဿနာရှိလဲကျုပ်တို့အားလုံးရှင်းပြလို့ရတယ်ကဲပြောကျုပ်ကနေကိုကုန်ကားတွေမောင်းနေရတဲ့လူအဲ့ဒါကြောင့်ကျုပ်အိမ်မှာမရှိတာများတယ်ကျုပ်မရှိဆုံးခင်ဗျားတွေတယောက်ကကျုပ်ရဲ့မိန်းမကိုသွေးဆောင်ပြီးဖျောက်ပေါက်သိနေတယ်ခင်ဗျားပြောတာအမှန်ပဲလားအဲ့ဒီကောင်ဘယ်သူလဲအော်မောင်นี่เจ้าหมอเค้าเนี่ยไอ้ดาเนี่ยไอ้กาวคุกขึ้นน่ะล่ะจุ๊ดตัวเสียโพดิ้วคุกขึ้นน่ะเปียวเดินเนี้ยมาชื่อไอ้ดาวเดินเนี้ยมาไปนี่บาดิเค้าเนี่ยปฏิญาณของจุ๊ดพี่ชินไปมั้ยดีญาไอ้กาวของจุ๊ดยอกชาทํามั้ยเค้าเนี่ยมะแน่เปลี่ยนจ้ะรอดีโอเปลี่ยนล่ะจุ๊ดตัวเสียโพดิ้วเลยเปียวปัดทาเลยเค้าเนี่ยตีทาบ่ว่ะโพดิ้วสู้อ่ะအမှန်တရားကိုသူနီးသူဟန်နဲ့ဖြည့်ရှင်းနေလူမိုက်ဆိုတဲ့ဘွဲကိုသူ့ဘာသာသူရောက်သွားတာမယုံပါဘူးနောက်တစ်ခါလူစိတ်မရှိတဲ့လူတွေလို့ဒီဆန်ရှိမှလာမော်နဲ့နားလေလားအေးပါကွာခင်ဗျားပြဿနာကိုဖြည့်ရှင်းပေးမယ်ခင်ဗျားသွားတော့ယေးပါကွာဘွေရောရောက်ပါဘွေကိုပန်းနေပါသူ့ကိုလက်ဖျားနေတော့မထိနဲ့လို့ငါတည်တည်ချာချာမှားလိုက်တယ်မင်းတို့စင်ကျင်နိုင်ရလားဟုတ်ကဲ့ဟုတ်ကဲ့စင်ကျင်နိုင်ပါဆက်ဆက်ဆက်ကျွန်တော်ဘာလို့မလုပ်ရဆရာမင်းသူ့ကိုသိလားမသိပါဘူးဆရာမင်းကွာမင်းမသိဘူးဆိုရင်မင်းသိအောင်ငါပြောမယ်သူကကုန်ကားမောင်းနေအပြင်ကိုတစ်ချိန်လုံးထွက်နေတယ်သူမရှိတာကိုအခွင့်အရေးယူပြီးတော့သူ့မိန်းမကိုမင်းစီယုံနေတိမ့်တွင်းနေဟုတ်လားဟုတ်ပါဘူးဆရာမလိန်နဲ့ဟုတ်ပါတယ်ဆရာဟုတ်ကဲ့အဲ့တော့ခင်ဗျားစိတ်ထဲမှာသူ့ကိုဘာလို့ချင်တယ်လဲလှုပ်ချင်တာတွေအကုန်လုံးစိတ်ထဲမှာဖြစ်တာတွေအကုန်လုံးသူ့ကိုစိတ်ရှိလက်ရှိလှုပ်တော့အတ်တယ်ကျုပ်တပည့်ထဲမှာပတ်တဲ့လူရုပ်မှားတဲ့လူမရှိစေရဘူးအတူတော့ပြေးစမ်းကြဲကြိုက်တော့လာလို့ဘေးကွာဟာဒီမှာတပည့်စီကွာရှာလို့အိမ်မှာချန်ရဲနေမှာမင်းမဟုတ်မင်းကျုပ်ပါလေ
ခွင့်သက်ချင်းနဲ့မင်းကငါတန်းမင်းကငါတန်းမင်းကငါတန်းဟုတ်တယ်ကျွန်တော်တို့ပါလေတော်ပါတယ်知道不？就罗了，把我弄得弄不开，谁让我阿爸嘞？谁让我真正弄下我不行？这边用上水比里边都高了。ပြောရကြရနော်ငါကြိုက်တယ်လို့ငါ့ကိုအပ်လိုက်ကြည့်ကြဆရာကျွန်တော်ကြောက်ပါဆရာတော့ကျွန်တော်မလုပ်တော့ပါဘူးဆရာတော့အဲ့လိုမျိုးမလုပ်ပါဘူးဆရာကျွန်တော်မတတ်ပါနဲ့တော့ဆရာဆရာကျွန်တော်မတတ်ပါနဲ့တော့ဆရာမတတ်ပါနဲ့ဆရာကျွန်တော်မတတ်ပါနဲ့ဆရာတော့မလုပ်တော့ပါဘူးဆရာကျွန်တော်တော့မလုပ်တော့ပါဘူးဆရာတော့မလုပ်တော့ပါဘူးဆရာအာကောင်ကြောက်သေးတယ်ပါလာပြီမတတ်ပါနဲ့ဆရာကျွန်တော်ကြောက်ကွာအောင်မောင်းပြအဲ့လောက်ထိမကြောက်နဲ့လေကွာကြောက်တယ်မင်းကငါလက်ပြန်းနေတော့မထီဘူးဘာကြောက်မင်းမှားတာလေပြောလဲအဲ့ညာတော့ရဲ့လူကြီးဘူးလူစိတ်တော့ပြောက်သွားပါလို့ဆရာအချင်းမမျက်စိမရှိဘူးဆိုတော့လည်းကျွန်တော်ပြမားပြီးတာပါဆရာရဲ့ကြောက်ပါရဲ့ဆရာဆရာကျွန်တော်မတတ်ပါနဲ့နော်ဆရာဆရာကျွန်တော်မတတ်ပါနဲ့နော်ဆရာဟုတ်ရှိကွာဟုတ်ဆရာမလောက်ပါနဲ့ဆရာကျွန်တော်ကြောက်လောက်ပါရှင်းရှင်းကုန်ပါလေနောက်နောက်နောက်ဒီလိုမဖြစ်စရာဘူးနောက်တခါဒီလိုမဖြစ်စရာဘူးဗျာဒီကောင်ဗဇက်ပိတ်စံတော့ဗဇက်ပိတ်စံငါဘဝမှာနောက်တခါဆိုတာမရှိဘူးကွာမင်းစင်မှလည်းမရှိစရာဘူးဘာဖြစ်လို့လဲဆိုတော့နောက်တခါဆိုတာငါမယုံခုချိန်အကောင်းဆုံးမျိုးပေါ်တေးအထက်အချစ်မှာမျက်စိမရှိဘူးဟဟ ला ။အောင်မောင်းတော်တော်စကားတက်တယ်ကွာ။အဲလေမှာလည်းမျက်စိမရှိဘူး။မင်းရေထဲမှာပြည့်စင်ရဖြစ်တော့မင်းကုသိုလ်ကံပဲ။အဲသွားတော့ကွာ။您一到回来是吗？好的，那么忙呢？好的嘛，没拉沙他的目的呗，单杀的呗。哎，对了，没嘛，都接他包干的，没有弄出去出来。啊，没嘛，没嘛。没一到就，我没，你没就打。那这个底下，这水平嘛，太大了，没打。你现在这个打的？ဒီကထောင်ရောက်စီမတိုင်းတာနေတယ်ပေါ့အားလုံးကြားမှာကြားပါစေချမ်းသာကြပါစေ
ေါသအမြင်ကင်းဝေးကြပါစေ။ငါကလည်းပဲနောက်ကျောကိုဓာတ်နဲ့ထိုးတဲ့ကောင်မျိုးအမတန်မုန်းတဲ့ကောင်ကိုဘိုးရေဟာကျုပ်ကွလပါဗျာကျုပ်အလုပ်ပြုတ်တဲ့ကိစ္စခင်ဗျားကြောင့်ဆိုပြီးကျုပ်ခင်ဗျားကိုတတ်ဖို့လာခဲ့တာဗျာဒါပေမဲ့ဗျာခင်ဗျားလိုလူမျိုးကဒီလိုအလုပ်ကိုမလုပ်ဘူးဆိုတာခင်ဗျားရဲ့မျက်လုံးတွေကိုကြည့်လိုက်တာနဲ့ကျုပ်သိပါတယ်ဗျာကျုပ်သိပါတယ်ကျုပ်ခွင့်လို့ပါကိုဘိုးတရားကျုပ်ခွင့်လို့ပါဗျာကိုဘိုးတွေကျုပ်ကလည်းကတော့ပြီးတော့မှပါလေဗျာကျုပ်ခွင့်လို့ပါကိုဘိုးတရားခွင့်လို့ပါဗျာပြမင်းတော့လူတယောက်ကိုမကောင်းကြံကိုစူးစမ်းတယ်မင်းသိပ်ပင်ပန်းနေတော့အားလုံးပဲနေမင်းတို့ဒါဥရဲ့လက်ဆောင်။ဘာများလဲဥရ။ကျွန်တော်တွေ့လက်ဆောင်လို့ပါဦး။ခုပေးတဲ့လက်ဆောင်ကလည်းခွင့်ပြုသမ်းမအောင်ကွာ။ဟာ။ဟာ။တောင်ဘူးတော်ချီ။ဟဲ့မိမအတုံးဆောင်။ကျွန်တော်တို့ချောင်းလို့ဥရ။အခုမလူပေမဲ့နောက်တစ်ချိန်မှလိုးမှာပါကွာ။ဒီကလိုက်စမ်း။ကျေးဇူးပါပဲဦးမြတ်ကြီးအမှန်ကဦးမြတ်နဲ့ကျွန်တော်ကြားမှာလက်ဆောင်ပေးစရာမလိုပါဘူးကျွန်တော်ဒီရန်ကုန်မြေကိုခြေချရတယ်ဦးမြတ်ကျွန်တော်ဘုံမှာကူညီခဲ့တာလေးစောင့်ရှောက်ခဲ့တာလေးကျေးဇူးလေအများကြီးပဲကူညီတယ်ဆိုတာကလည်းလူစားလူစားရှိတဲ့လူကိုကူညီမှအကျိုးသက်ရောက်မှုရှိတာကွာမောင်ဖိုးတေလူလူကကူညီထိုက်တဲ့လူတယောက်ပါကွာဒီဘက်ပိုင်းမှာလည်းမောင်ဖိုးတေလို့တတ္တိကောင်းတဲ့သူကအရှသာကွယ်ဟောဒါနဲ့ဦးမေးမယ်မေးမယ်နဲ့မမေးပြေသေးတာဦးသတိရတော့တခါတည်းမေးလိုက်အောင်မယ်။ဘာများလဲဦးလေးမြတ်စီးပွားရေးကိစ္စစီးပွားရေးကိစ္စကလောလောဆယ်ရေးမကြည့်သေးပါဘူး။မင်းလို့တမန်အောင်မြင်နေတာပဲကွာ။ဦးမေးမှာကမင်းအိမ်တော်မပြုတ်သေးဘူးလားလို့အဲ့ဒါကျွန်တော်တခါမှမစင်စားသေးဘူးတခါမှမစင်စားဘူးဆိုပေမဲ့အိမ်အောင်ရေးဆိုတာဘဝမှာတခါတော့စင်စားရတယ်ကွာမင်းနောက်လုံမဲ့စံကုန်တဲ့လုပ်ငန်းကြီးမစခင်မှာအိမ်အောင်နိုင်နေမဲ့မိမတယောက်အမှန်တော့လိုအပ်တယ်ကွာကျွန်တော်စင်စားပါမယ်လူမြတ်စင်စားမယ်ဆိုတဲ့ခေါင်းစဉ်အောင်မှာအကြာကြီးဝင်ခိုးနေတာအဲ့ဒါစင်စားနေတာမဟုတ်ဘူးကွာတွေးဝေးနေတာစကြပါဦးလေးမြတ်ကြီးစဉ်းစားရတယ်ဆုံးဖြတ်တာရှေ့စဉ်နောက်စဉ်ဖြစ်လာပါလိမ့်မယ်ဦးလေးမြတ်ကျွန်တော်တိုင်ပင်ပါမယ်ကဲတိုင်ပင်ရင်ဥကိုပြန်ဝဲပြို့ဟုတ်ကဲ့ဖွတ်လိုက်ပြမင်းမင်္ဂလာတရင်ကိုဦးဆောင်ရောက်နေမယ်နော်
sa. จ้าจ้าบ่ครับบ่ผิดจ้าบ่ผิดโหล่เลยครับผมมาแลมเนาะโคติเนี่ยพွဲเลยบ่ายังบ่ฮอดจังสิเลยไม่ติดอ๋อบ่รู้เนี่ยตัวเองบ่ลงเข้าอย่างมาเด้รู้ไม้สอไปแล้วก้าวน่ะลงกูเลยโคอีน่ะตัวจังนี่งาไล่ไปเล่นมาเฮ้ยบ่จ้องตานี่ดูแลไม่ติดโคติเนาะครับเอาแล้วว่าจังนี่เสียพุทธิ ใช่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 ใ
ဆရာဟုတ်တယ်ဆရာကျွန်တော်ဘာလို့ပြောလဲဆရာပြောဆရာအားမနာလေငါဘယ်မှာတော့တောင်းချင်ကောင်းအကောလေပေါ့ပေါ့ပေါ့ကျွန်တော်ကမပြောရမှာဆရာမလို့ပြောတော့တိုင်းနေဆရာတိုင်းကောင်းတိုင်းကောင်းတိုင်းကောင်းလို့ထိုင်ဆောင်နေတာလေတော်တော်လေးတော့ဆရာကတို့လိုက်ရပါဘူးကျွန်တော်အင်းကြီးဝယ်ဆောင်ခဏပါလေးဆရာကျွန်တော်ဥပစာမလဲဝယ်ဆရာနော်ဆရာဆရာပြားတာကျွန်တော်ဆင်းနေတယ်ကိုကားရဲ့အစ်စ်ဖြစ်ပါလို့ငါကြည့်ပါဦးကြည့်ပါဆရာအားကြရရဖြစ်ဆရာကျေးဇူးပါ။ဒီလိုရခဲ့ကြတာ။ဗျာ။မတော်ကိုစလိုက်ကြည့်သွားရင်ဒီကမင်းလည်းဟာဒီလိုကိုစနဲ့ချင်းချောက်ပြီးတော့လာတယ်။ငါ့ကိုကြောက်ပြီးပေးစားတယ်လို့ပြောချင်တာအစ်စ်ကလေးကိုကြောက်ပါ။ဟုတ်ကဲ့။ဒီလိုရခဲ့ကြတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ဘယ်လိုစုတော့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီချက်ကိုသာမင်းစင်ပြီးသားပါအေးပါဘယ်လိုဖြစ်တော့လဲဗျာမပါပြောမပါသူစမ်းပြီလူမိုက်ဆိုတာခတရီကြောက်ချင်းနေလူရှင်တော်ဖြစ်သွားတယ်ဟဲ့လူရှင်မိုက်ဆိုတာခါမှမကြောက်ဘူးပါအာမင်းကလူမိုက်ကလူရှင်တော်နဲ့တူတယ်ဆိုတော့လူရှင်မိုက်နဲ့ငါပြောတာဟဲ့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 ဖြစ်တော့ပါဘာလို့လဲဒီကွာတော့လို့မရဘူးဆောင်းတော့လဲကျင်းတော့ဘူးကွာနေမဲ့လမ်းနေသေးလို့လည်းငါကွာလေအချိန်မောမနေဘူးတခါမှဒီလိုကြောက်တာမျိုးဖြစ်ဘူးသူစိတ်နေမှာကောင်းတယ်ကြောက်တယ်ဖြစ်တော့ဟုတ်ငါလည်းခေါ်လိုက်ကြတာကွာလိုက်ကြလိုက်ကြတော့ကျွန်တော်ကဘာလုပ်ရလဲ။ဒီမှာနေရာစိတ်ဝင်ရောက်လဲ။နင်းနေရတဲ့ကမင်းကလည်းဆိုးတော့တယ်။မောင်ဆွေရဲ့ဆိုးတော့တယ်။ဟုတ်တယ်။ဟုတ်တယ်။ရောက်ပြီ။ရောက်ပြီ။ရောက်ပြီ။ချာချီအားတော့ပရှိလို့ပါလေရှင်အခုလိုမနဲ့ဆောဆောဆီဆီရောက်လာတော့ကျွန်မဖြစ်မထိတ်တာမလန့်တာရှိလိုက်တာဟိုဆိုင်မမကလေးတွေပြုံးသွားဆိုမှရှိလို့ပါလားရှင်你要不要我给你发个就好我是看天魔所有阿朵呢魔人给我算来呢好大的了你到吗呢留着这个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 留走走走走走，看我有没有到你，到阿平村去。嗯，对。那俺先去路标了。鬼，哎，可乐呢？美女。啊，我不不。俺路鬼呀，你把片你看的，阿古伟来来来，阿古伟多多多呢，要不要我看你啊喂？一个。俺标吧的，路买个，今年对路路选买片多吧的，路。
ဟုတ်တယ်ကရီးရတယ်သူချာကြည့်လीရီးရတယ်ပဲငါအေးချာကြည့်ထားတာဘူးလို့ဒုံရတဲ့ရီးဘူးလားဟုတ်တယ်လေအခုလိုချင်လို့ရှင်အချိန်မီရောအခုရတောင်းခိုင်းလိုက်မယ်ဘောကွာအမှန်ကတော့အုတ်ထင်းသူကနေပြီးတော့အရင်ကြိုလာပြီးတော့တီးခေါက်အောင်လေသဘောအမေကျုပ်ကိုယ်တိုင်ကအုတ်ထင်းသူဖြစ်နေတော့အကျုပ်ကိုယ်တိုင်မလာဟောဟုတ်ကဲ့ပြောပါရှင်အဲမပြောခင်ဒေါ်မြတ်တင်စိတ်ထဲမှာထားမှာကကျုပ်ကဒီလမ်းမတော်ဖိုးတေတို့ဒီအရှိန်အဝါတွေအဲ့ဒါတွေကောင်းနေနေဖဲတာသူကတမန်လူတယောက်မြေဝကျွန်းပေါ်ကနေတက်လာတဲ့ဒေါ်သားလေးဖိုးတေအဲ့လိုစိတ်ထဲမှာထားကျုပ်ကိုကြောက်ရမလို့ဘူးအဲမကြိုက်ရင်မကြိုက်ဘူးအားနာကြမလို့ညင်းလို့ရပြောပါရှင်ပြောပါဒေါ်မြတ်တင်ရဲ့တမီးကိုကျုပ်ကမြတ်တာရှိနေပြီအဲ့ဒါဘယ်လိုသဘောထားများရှိလဲဒေါ်မြတ်တင်ရှင်အမနာနဲ့နော်ကျုပ်ကမကြိုက်ရင်မကြိုက်ဘူးညင်းလို့ရစိတ်แท้ရှိတဲ့အတိုင်းသာပြောကျမအနေနဲ့ကဘာမှညင်းစရာမရှိပါဘူးရှင်ဒါကျမရဲ့စိတ်ရင်းအမှန်တိုင်းပြောတာပါဒါပေမဲ့သမီးလေးရဲ့သဘောကိုတော့မေးပြရစီအောင်ကျုပ်လိုချင်တာအဲ့ဒါပဲအဲ့ဒီသမီးရဲ့သဘောတမ်းအမှန်ကိုကျုပ်ကသိချင်တာတုံးအားပြီးပြီးပြောတဲ့စကားမျိုးတော့ကျုပ်မလိုချင်ဘူးနော်သူစိတ်แท้นี่ तू စိတ်ใจစဉ်းစားပြီ तू ဆုံးဖြတ်တာကိုကျုပ်ကလိုချင်တာဟုတ်ကဲ့ယေရှုတစ်ပါနဲ့အော်ဒါနဲ့ဘယ်သမီးကိုညာပြောတာပါလဲရှင်စိတ်မထိုင်နဲ့ကောင်းပါလေအော်ဟုတ်ပြီဟုတ်ပြီသိပြီကျုပ်ပြောချင်တာဒါပဲကလေးမလေးရဲ့တဘောထားကိုသိရပြီဆိုရင်ကျုပ်ကိုကြောက်ရမှာစိတ်ချပါကိုဖို့တည်းရေနေပါဦးကော်ဖီလေးတောက်သွားပါဦး။မတောက်တော့ဘူး။ကျုပ်တအားအိတ်ချင်နေညာတညာလုံးမအေးရသေးဘူး။ကျုပ်ပြန်။ဟင်။ကျောင်းရနော်။ဟဲ့ကလေးမလေးတွေမသိသေးဘူးလား။ဒီမှာလူကြီးတွေရောက်နေပြီ။အားနာစရာကောင်းလိုက်တာ။ပြပါပြီတော်လေး။ရပါတယ်ဗျာ။ရပါတယ်။ကျွန်တော်တို့ကလာတောင်းနေဆိုပေမဲ့သူ့ဥသဘောထားကိုသိနေပြီပဲအေးစေးတာလုပ်ကြတာဟုတ်ပါတယ်ဒါဒီလူနဲ့ဒီလူကပြောရမယ့်လူမှမဟုတ်တာပဲအကြောင်းကြည့်နေတယ်ဟာမင်္ဂလာရက်မြတ်ရွေးပြီးတာနဲ့အစီအစဉ်ကပြီးတော့ပါလေဗျကျမကလည်းလေကျမသမီးလေးရဲ့သဘောထားကိုတိခောက်တင်တယ်လို့တိခောက်ပြီးပါပြီသမီးလေးကလည်းအမေသဘောတိုင်တာစီစဉ်ပါဆိုလို့မောင်ဖိုးတင်ကိုကြောင်းပြန်လိုက်တာပါကျမကလည်းအသက်အရွယ်ကြီးလာပြီဆိုတော့ဘာမှရေးရရမလုပ်နိုင်တော့ဘူးဒီလူကြီးမင်းနဲ့မောင်ဖိုးတေတို့ကတင့်တယ်လို့ကြည်စင်စင်ကြပါကိစ္စမရှိပါဘူးဒေါ်မြတ်တင်ဟာဒေါ်မြတ်တင်တမီးရဲ့သဘောထားကိုဟောရီယာမောင်ဖိုးတေကလူကြီးတွေရှေ့မှာတိတိကျကျသိကျင်လေလာမေးတာအဓိကပါဟာဟဲ့ဟောက်သွားပြီဟောတမီးရဲ့မပြီးသေးဘူးလားဟဲ့သွားကစားဟာသူတို့ကကိုကြီးကြပါတယ်ရောက်ကြတဲ့ကွန်သူ့လို့ချင်မို့ဆိုရင်အားကုန်နဲ့မိုးစုံကြည့်တမီးတို့သမီးလောင်ခင်ခင်ကြီးပါပဲရှင်ဒီလိုပါတော့ပြောပြောရမှာလဲအာနာတယ်မပြောလို့လည်းမဖြစ်လို့ပါဘာများပြောစရာရှိလို့ပါလဲရှင်ပြောစရာရှိတာပြောပါအခုဟာပစမိလာဟိုဘာမှမဟုတ်ပါဘူးတော်မြတ်တယ်ဒီကောင်ခဲဖို့လိုချင်ကြီးကြတာမင်းဖြစ်ကျင်တယ်ဘုလုံးကတော့ပြဿနာပြလာမဖို့တင်သိကျင်တယ်ခင်ခင်ရဲ့သဘောထားကိုမေးလို့ရပါတယ်
ီကမခင်ခင်ကြီးကကျွန်တော်နဲ့လက်ထပ်ဖို့သဘောညပါရလားလို့ကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ကျွန်တော်ကိုယ်တိုင်သဘောတူတယ်အဲ့တော့ပြောနေပါမယ်စားဝေးကိုလိုက်ပို့ပြီးရှင်းနေတယ်ကြီးစိတ်ဆိုးကိုကြီးကညမိတ်ခင်ရင်းနှီးချတောက်တတ်တယ်ဆိုလို့သွားစီစဉ်ပေးမလို့ရင်းနှီးချတောက်တတ်တယ်ဆိုဘယ်လိုလုပ်ဒီအင်ကိုလိုက်ပို့ပေးတဲ့အခုကြီးတော့ကိုကြီးကြိုက်တတ်တာလည်းပြောပြသွားတယ်ခင်ကြီးရောစကားနည်းပြောချင်ပြောရရပါတယ်ကိုပြောပါခင်ကြီးကျုပ်ကိုအိမ်အောင်ပြုရတာကျေနပ်မှုရှိရလားဘာဖြစ်လို့လဲကိုကျုပ်ကနာမည်ပြည့်နေကြော်ကြားနေတယ်လေအဲ့တော့ကျုပ်ကိုအိမ်အောင်ပြုရတာนี่กะกะมาผิดล่ะลูกแต่ว่าจริงอ่ะပြောတော့မစိုးဘူးဆိုတော့ကျမခံမှန်းမိပါတယ်ပြီးတော့ကျမကိုယ်တိုင်လည်းကျမလိုလက်ခံနေတာဒီလိုကြားလာကျင်းတ်ဆရာကောင်းပါလေအဲ့လိုသဘောမျိုးထားပြတာ ਨੇ ကျေးဇူးတင်ပါတယ်ကြီးကြီးတခုခုပြောခြင်းနေပုံရကျမတခုလောက်မေးချင်ပါတယ်မီးပါဟိုအိမ်မာလာတောင်းတဲ့နေတော့ကကျမထွက်လာတော့အကိုကြီးတပည့်တွေမျက်စိမျက်နှာပြင်းတယ်ရေဦးသေးဖြစ်သွားတာကိုကြီးလှမ်းထားတာတွေ့လိုက်ရတယ်အဲ့ဒါဘာဖြစ်တာလဲကျမနဲ့ပတ်သက်တဲ့အကြောင်းတစ်ခုရှိလိမ့်မယ်လို့တော့ထင်တယ်ဒါမှကျမမတွေးတတ်ဘူးမန်တိုင်းပြောလိုက်ရင်တော့စိတ်မကောင်းစရာလေးဖြစ်နေတယ်မပြောလို့လည်းဘာမှတော့မဖြစ်ပါဘူးအရင်ကြည့်ပါဦး။ဒါနဲ့အခုခင်ရင်ကြီးနဲ့ကျုပ်နဲ့ကလင်မြန်းဖြစ်သွားပြီဆိုတော့ပုံမှန်လင်းလင်းပဲကောင်း။ကျုပ်ကလည်းပုံမှန်လင်းလင်းပဲပြောချင်တယ်။ဟုတ်ပါတယ်ကိုကျော်ပါ။ကျမကဒီမင်္ဂလာဦးညမှာတောင်တွင်းမြောက်တွင်းနဲ့အချိန်ကုန်ခြင်းစိတ်တန်တန်လေးပြန်တန်တန်နဲ့ပဲပြောရှင်ရှင်ဖြစ်ချင်ပါတယ်။ရည်စရာကောင်းလေ။ကျုပ်လာတောင်းတာကစေစေကြီးကိုခင်ခင်ကြီးမဟုတ်ဘူးသူကြီးတွေကဘယ်လိုအမှတ်မှားသွားတယ်မသိဘူးစေစေကြီးကနေခင်ခင်ကြီးဘယ်လိုဖြစ်သွားတာလဲအဲကျိုးတွေတွေမဟုတ်ဘူးလို့ထပ်ပြောလို့အဲ့ဒါကျိုးကတားလိုက်တာပါဘူးကိုကြီးအဲ့တော့ဘာလို့မငြင်းလိုက်တာလဲဟုတ်ကဲ့ကျမကိုရင်တပတ်တူလို့ခံနေတာကျုံမငြင်းရဘူးခင်ခင်ကြီးတခါခါကြတော့ကိုဖြစ်ချမ်းသာတယ်တစ်ဖက်သားရဲ့အရှိဂုံဒိခအရေးကြီးတယ်ဆိုတော့ကျုပ်ကသိတယ်ကျုပ်ကြောင့်ခင်ခင်ကြီးအများရှိမှရှက်ကွဲသွားတာမဖြစ်စေချင်ဘူးကိုကြီးတော့ဘာမှကြည့်တော့ဘူးလားမလိုပါဘူးကျုပ်ကပူစာဆိုတော့ရုံနေတာစီနာမှန်တူတော့အကျိုးပေးတယ်ဆိုတာလည်းကျုပ်ကယုံတယ်။ဘုကျုပ်ကစီနာမှန်လို့ကျုပ်ပေါ်မှာနားလည်ပေးနိုင်လို့ခင်ဗျာကျုပ်ကရတာပေါ့။ဘုရဲ့ကျွန်တော်
你当时给俺妈妈好大，这大龙先生也没开一对，你当没把握住现在嘛的？天天姨，天天姨照顾你当时别来看嘞，顾你当时别来看嘞，不啦？就讲嘞，你当时不应嘛的，你嘛不，不提出来讲，谁嘛把？爸妈没有哭，还来就。过节时候可以没吧？不录了。过节可让。不录了，不录了，你们家兄弟没有啥，不录了。给你照顾，哪里的？哪里比的？什么？就在那边。听你这样啊，让我帮忙你拿了，喏。你赶紧把它开开，只要装着。不得没水一股大脚就不对劲的出来给他说话。就不来了给他。也就能不能给他说一下。哎呦看你那就感觉不着将来没事。就我也就给他说爸妈没事。没水也是他妈那妈妈不读妈妈没事我都是他那样才比水没了。比如看你还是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 看你还
အခုရောက်နေပုံမှန်ဈေးပဲပုံမှန်မဟုတ်လို့ကျုပ်လာတာဗောဗျာခမ ्या ကျုပ်ဖောက်တယ်နေရှာဈေးပို့ပေးပြီးတော့ဝယ်တယ်ပြန်ရောင်းတော့လဲဖြစ်တဲ့နဲ့ဈေးတွေရှော့ပြီးရောင်းအဲ့ဒါခမ ्या ကျုပ်ဈေးကောက်သိမ့်နေလို့မလားဒီမှာဘိုးတွေခမ ्या ရောင်းနေတဲ့ဈေးကွက်ထိမ့်ပေးပါအဲ့မဖြစ်နိုင်ဘူးကျုပ်ဈေးကွက်ကိုထိစေခြင်းခမ ्या ရဲ့လောဘကိုရင်ထိမ့်ခမ ्या ကဝယ်တဲ့အခါကျဈေးကိုအစမတန်နှိမ်ပြီးတော့ဝယ်ရောင်းတော့အမြတ်ကြီးအများကြီးတင်အောင်အဓိကပြဿနာဒါပဲလေဘာလို့ဒီလိခမ ्या ကဈေးကွက်ကိုနောက်မှရောက်လာတဲ့လူပါဗျစကားရောစကားရေအများကြီးပြောပြင်းနေတာအကြံပေးလိုက်ခမ ्या တို့ပုံကူမျိုး၅ရောက်ဆုလိုက်ကျုံမှန်ရှိတဲ့ဆန်တွေအကုန်ဝယ်သွားပြီးတော့ကြိုက်တဲ့ဈေးကိုရောက်ဘာမှမပြောအဲ့ဆိုကျုပ်ကကိုယ်တည်ရင်းကိုတူးတယ်လို့ဖြစ်နေမှာပေါ့ဗျခမ ्या ရှီရစံနေကြွယ်လိုက်ပါဘူးခမ ्या စံနေထောက်ဝယ်အောင်ပါပဲဈေးလဲရှော့ရအောင်ပါအဲ့ဆိုကျုပ်ကနာပြင်းနာနေမှာပေါ့ဗျဒီမှာကိုဘိုးတွေကျုပ်ခမ ्या ထင်တယ်လားမညံ့ဘူးအဲ့တော့မတတ်နဲ့ကျုပ်တို့ကအစူးသက်တွေစုပြီးတော့ဒီဈေးကိုတတ်မှတ်တာဒီဈေးတော့ဘယ်ပြင်းလဲခမ ्या သိကြတယ်နော်ဒီမှာကိုဖို့တယ်ပြီးမှနောင်တာမရဘူးဘာကြောင့်လဲဆိုရင်ဒီပြစ်တော့မရောက်ဘူသောက်ရောင်းနေမိတော့လို့ဆရာရှို့မိတဲ့ကျော်ပါဆက်တော့မင်းကဒီစီလာစီတို့ချသူပြေတော့ကြာညွန်းတော့ညို့ရို့ဒီကောင်လေးမိညှိနေတယ်ဆရာအဲ့တတော်လုံးမိရှို့တယ်သူမတည်ကြဆံကုန်တဲ့တာကြောဒုနဲ့တွေ့ကျင်လေမင်းတို့တထေဥတာကျော်နဲ့တွေ့ကျင်လေဘသူလာတယ်လို့ပြောလဲလမ်းမတော်ဖိုးတိလာတယ်လို့ပြောလက်နဲ့ပိုင်ဒီမှာထားခဲ့ဟေးကျောင်းပြောလဲလမ်းမတော်ဖိုးတိလာတယ်လို့လမ်းမတော်ဖိုးတိလာတယ်လို့ပြောလဲခဏလေးနောက်ကြုတ်ရှာအောင်မရလာလေး
ဘာသူများလဲလို့ကိုဖိုးတွေပါလားကျုပ်ကခမည်းတော်ဒီလိုအခြေအနေမျိုးနဲ့ပြန်တွေ့လိမ့်မယ်ဟိုးထင်မှသာဘူးစိတ်နှလုံးတွေကြေကွဲပြီးအိပ်ရတဲ့ဘုံဘုံလေးနေတယ်ထင်ခမည်းတော်တော်စိတ်မာတာပဲကောင်းပါလေကောင်းပါလေဟိုတော့ကလာကျုပ်ပြောတယ်လို့ခမည်းလုတ်ခဲ့မယ်ဆိုရင်အရင်အနည်းလေးမဆုံးရှုံးအမျက်တွေအများကြီးရ ကျွတ်ပါကျွန်တော်ပါကူကြည့်ရချုပ်ပါအဲ့ဒါပြောတာအဲ့ဒါပြောတာအစကတည်းကအဲ့လိုသဘောတူခဲ့များပြီးရောမောင်မောင်ခေါ်တော့ကဗျာမထူးပဲနဲ့အောင်ရောခေါ်မှဗျာထူးကျင်တာဟု เนี่ยขะเหมียสงชงตัวได้ด้วยสิครับดีด้วยขะเหมียสิทธิ์ก็จะไม่เนี่ยวินเลยแน่มนี่อาเลยงงมนี่เนี่ยขะเหมียหลุได้อย่างนี้ทุกๆทุกๆจะลงไหนขณะนี้ป่ะล่ะตาเลยป่ะหลุเลยตะคู่แล้วสิขะเหมียจุ๊บเปล้าได้ซีเนี่ยเวยอ่ะมั้ยจุ๊บตุเปล้าได้ซีเนี่ยยาวอ่ะ ဒီတခုတော့ခင်ဗျားလိုက်ရအောင်နောက်ထပ်ပါမှာဆရာရှိကျုပ်တို့ပြောတာသဘောတူကြီးဆိုရင်တော့မှာဆရာမရှိတော့ဘူးအထူးတလည်းမှာဆရာရှိရမယ်ဒီခင်ဗျားပြောရေချိုးကန်းနဲ့အိမ်သာဘယ်နှောင်းမှမရရှိမလဲဥတာကြီးနောက်တဲ့တဲ့ဝင်သွားညာဘက်မှာရေချိုးကန်းနဲ့အိမ်သာရှိ ဒီလေဒီလေဒီလေလင်းဆွဲအောင်စိန်ဖွဲ့ကိုတည်တာတည်တယ်တည်တယ်လင်းဆွဲအောင်စိန်နာမည်ကြီးလူစုတွေများဖွဲ့ပဲဗျအဲ့ဒီတမျှဖွဲ့နဲ့ကျုပ်တို့နဲ့ဘယ်လိုပတ်သက်နေလဲအဲ့ဒီလင်းဆွဲအောင်စိန်တစ်ဖွဲ့လုံးကိုတုံးပြီးတော့လမ်းမတော်ဖိုးတေကိုအမြင့်ကနေဆွဲနှုတ်တယ်ကျုပ်တို့နားမလဲဗျအဲ့ဒီဖိုးတေရဲ့နောက်မှာအမြဲတမ်းအမှန်ကန်ရှိနေတာကစိန်တထေးဦးများပဲအဲ့ဒီစိန်တ
တော့သူ့အဖေတို့ဖြစ်နေတာလင်းဆွဲအောင်စိန်ဖွဲ့ရစိန်တထေးဥမြောက်ဓမြတိုက်ချင်နေတယ်ဖိုးတည်ရှိနေလို့တိုက်လို့မရအဲ့ဒီတော့တို့ကလင်းဆွဲအောင်စိန်ဖွဲ့ကိုလက်ထောက်ချလိုက်ရောဥမြောက်ကိုထိတာနဲ့ဖိုးတည်ထွက်လာမှာပဲလင်းဆွဲတွေကလည်းဓမြတိုက်ပြီးတာနဲ့သူတို့ကိုပြန်ပါတယ်ဖိုးတည်ကလည်းသူတို့ကိုကိုလိုက်မှာဒီကောင်းတွေဂူထဲကိုရောက်တာနဲ့တို့ကဖက်ပောက်ကိုပိတ်ထားလိုက်ရင်ဖို့တည်ပြန်လာမှရှိတော့
ောင်မြို့မင်းပြောလို့လင်းဆွဲအောင်စိန်တို့အိုစုရဲဖွဲ့ဝေစုပေးလိုက်လို့အခုတိတ်လိုက်ဟမ်သူတို့ကဦးမြအောင်လှုပ်ချင်တာတဲ့ဖိုးတယ်လှုပ်ချင်တာကွာဦးမြငါယေရှုရှင်ငါရဲ့လိုအပ်မှုမှန်တယ်မြကိုကြီးတယ်ပန့်ဖို့တယ်ဒါကိုသိလို့ဦးမြကိုရမ်းရှာတာဓမြတိုင်စိန်နေကုန်ယူတော့ငါဘာမှပြောစရာမရှိဘူးလိုချင်လို့ယူတာပဲဒါကလည်းဖရာအတွက်ဆိုထားတဲ့စိန်ကိုပါယူပြီးလူကိုရန်ရှာတော့မိုက်ရင်းလုံးနဲ့ကွာသူတို့ကိုဥပဒေအတိုင်းရေးယူလို့မဖြစ်ဘူးဆိုတာဟိုကျွန်တော်ကိုဖိုးတီကိုလာပြီးတော့အသိပေးတာပါဟုတ်လိုအပ်တာရှိရင်လည်းကျွန်တော်ပြောပါကျေးဇူးပဲမောင်ညမင်းပြောလို့လင်းဆွဲအောင်စိန်တို့လက်ချက်ဆိုတာငါသိရတယ်စံကုန်နဲ့တာကျော်တို့ခိုင်းရဲဆိုရလဲငါသိရတယ်အကြီးကြီးကဒီလင်းဆွဲတွေဘယ်မှာနားမယ်ဆိုတာတီလို့ရတော့တကူလုံးမိတိုက်ပြလိုက်ဘိုးတထောင်ကညီလေးငမိုးအကြီးကြီးပြီးသွေးစီကြစို့လူမိုက်10ယောက်လောက်နဲ့ညီမြတဲ့လူ2ယောက်လောက်လူချင်းပါလေလူကြီးပေးပါလူတော့ကြုတ်ကိုယ်တိုင်လာရွေးပြစီလမ်းမတော်ဖို့တည်ကျော်ဒီစာကိုဘုတ္တထောင်ငမိုးလက်ထက်ရောက်ထည့်လိုက်ဟုတ်နေပြန်ကြငါလာတွေ့မယ်ဟုတ်Thank you.
Okay. Nga go iko po di u. Menu nga lu we atene lebi ka we lai. Song shao lai. Tu zi ga u. Iwe me jia menu na cha. Hop la. ဒီတိုင်းဆိုရင်ကြိုင်မကောင်းခင်ခင်ကြီးကနားလည်ပေးနိုင်ပြီမယ်ဘာဝင်ကျန်နားလည်ပေးကြမှာမဟုတ်ဘူးခင်ခင်ကြီးကနားလည်ပေးနိုင်ပြီမယ်ဘာဝင်ကျန်နားလည်ပေးကြမှာမဟုတ်ဘူးခင်ခင်ကြီးကနားလည်ပေးနိုင်ပြီမယ်ဘာဝင်ကျန်နားလည်ပေးကြမှာမဟုတ်ဘူးခင်ခင်ကြီးကနားလည်ပေးနိုင်ပြီမယ်ဘာဝင်ကျန်နားလည်ပေးကြမှာမဟုတ်ဘူးခင်ခင်ကြီးကနားလည်ပေးနိုင်ပြီမယ်ဘာဝင်ကျန်နားလည
เซซินนี่กูเซซินเนี่ยกูสออยู่ยอกนี่ไอ้หนองปิ๊วอ่ะมั้ยอยู่ยอกกูอีโลเนี่ยดูดูเนนี่ล่ะกูอนีซีจินรู้เปล่าล่ะไม่รู้เนาะแล้วเนี่ยจาลาลุษิญปาวุ่นจินมาเปาะเสียเลยเนี่ยผิดล่ะกูอีอ่ะกงเด็กขาแท้เซซินนี่เนี่ยกงเด็กขาที่แกมาสู้เลยไอ้เหรอกูอีอ่ะบาผิดเสียจินแล้วสอเปาะอ่ะ กูยี่อ่ะบาผิดเสียจริงเลยสุดาแท้ผิดตินน่ะบ่เปล่าเซซินเนี่ยกูยี่ญูอ่ะดีไดมันญูยี่อ่ะแหละกูยี่ญีเนี่ยสลงอ่ะหลุดๆดิไอ้หนองปิ๊วอ่ะมั้ยอยู่เลยยောက်ไปกูยี่เนเนี่ยแหละเสิกฉะแล้วเซซินนี่เนี่ยญูยี่โหไอ้หนองฉะไปปี้ยิงไอ้ห่าโหเซซินนี่บ่รู้ตัวอย่าง กูอยากก้าวเมทันลูซีซันเอาเซซันอ่ะเล็กขันไปเอามาบ่ยูยี่อ่ะดีใจไม่เปล่าเลยยูยี่เนี่ยเซซันยูอ่ะมิงลาป่วยโอ้กองซ้อผิดอ่ะกูอีซีซันไปกูอีเปล่าเราเซซันยูเล็กขันไปแล้วด้วยเจตุมายเด่น ลีโน่นี่เนี่ยโพตี้ไต่ป่วยปิ้นถ่านโพตี้ไม่ตีลุถั่วลาเกงาดีหน้าช่องผิดงาปิ้ดลุไม่ตอตะซะล้วยตัวเกงเมลั้นนี่ที่อ๋อช่องผิดตะช้าลุไม่ตีนี่เว้ยสิโพตี้ตีบ่อะเยจีเลยโพตี้ตีงาจีนะนะพูดเตะๆที่อ๋อผิดสะช้า Thank you.
ီမှာပါလာလို့ဟိုတေကိုတပ်ဖို့ချောင်းနေတယ်ဘာလို့တက်ချင်ကျုပ်ကြီးတို့တက်တော့ကျုပ်ကိုပြတ်တက်ချင်ဘူးတက်ချင်ဘူးသူတွေကိုကြည်စံနေတောင်းလိုက်ကြစ်သွင်းပြီးတပ်ပစ်ချင်တာကြာဟောဟိုတေကိုလောက်ချင်ဖို့စောင့်နေတယ်နောက်ညThank you.
看待要了，但是一些刚我笑了，那是没么对的。哈，牛一，你今天不就要了？八月的，可以。八月的，不要。八月的，哎。故意撇碎的那三奶，阿龙撇掉的喏，留不住，真的故意闹过来。那没事哇，那哪里有标？那哪里有？好了，谁有标？故意啊，先生，你那真的邋遢撇进去的哩。哎。故意一拍看到阿彪，把妈们留不来呢。哎，对，故意三奶带，弟们那边，这也有嘛？真的，先生，你那邋遢撇过来，那故意进来吧。今天讲，哎，三表，过一天他那嘛死的时候，就那地了。嗯，对呀，家里就买一块木下了，过一那有药，就那来了。人家好，没小张么逼的，都棉花都没有修边，打呼就换来挂。明表。别哭啊，阿妈给背路呀，你别，这老么别哭。故意那我爱你了，想努力我爱你，这老么别哭。故意我搞个没东西，这老弟，这老么别哭。哟，俺要家，俺要家，老爷爷看爷，你别，明天我七点出门，看看你呢，俺打，顾妹妹嘛骗你，深深。你少笑，你变，你变过变样没？变，变过就，怎么变呢？鬼，鬼像我没有切差的呀。鬼那嘛，高度设备，低度什么关内部，不他妈有种人肉汤没有？鬼那我要来呀，知道吧鬼？苦过伊，俺那都靠哩家里嘛要哩钱，就那话变嘛，不如谁呢？一一千千你来嘛哩，过伊是哪天？弟弟卡过伊是搞就那，那么痛呢？困了吧？就那过伊那嘛你俩的，别过，我哩，那痛呢嘛要命了，那是搞我们那么痛着了。嗯，啊，阿贵，今朝我一路拢表白你了，贵变做今朝变慢的，今朝我一路拢表白你，阿贵呀，今朝阿贵是靠你拿头牌的，小张有意，杨阿母，阿妈干哪里去？在多少呢？
င်းစင်စပင်းလေးဘာလို့ညှက်ပြစ်တာလဲ။ထောင်ထဲစပင်းကိုဆံထားခြင်းမဟုတ်ညှက်ပေးနေ။မင်းကိုင်းနဲ့တွေ့ခဲ့လား။ဟုတ်ကဲ့သူဘာမှလိုက်သေးလဲ။ကိုင်းကျန်တဲ့မမရှိပါရဲ့။နေကောင်းပါရဲ့။သူ့အတွက်ဘာမှစိတ်မပူဘူးလေ။တည်တည်ချာချာမလိုက်ပါ။အမျက်နှာတော့ပြေချကြည့်ပြီးပြောပါလားညိုရဲ့။သူဝင်လာရင်အမဲဖြတ်ဖို့စောင့်နေတယ်။အဲ့ဒီငရဲတော်ထဲမှာငါယောက်ျားတန်းတန်းမာမာရှိနေပါတယ်ဆိုတဲ့စကား။သူမင်းကိုနှုတ်တက်သင်ပေးလိုက်တာမလား။ပြီးတော့ငါနဲ့သားလေးကိုလည်းထောင်ဝင်းစားလာမတွေ့နဲ့လို့မှားလိုက်တယ်မလား။ကိုကြီးကိုကျွန်တော်တို့တည်တယ်ဆိုရတယ်။အမပို့တည်ရမယ်ဗျာ။သူကတေးဆိုလို့ရှင်ကျွန်တော်တို့ဘယ်တော့မှအသက်ရှူဖို့စဉ်းစားဘူးလို့လေအခုလေသူချမှတ်လိုက်တဲ့စကားအတိုင်းဒီမိသားစုကိုစောင့်ရှောက်ဖို့ကျွန်တော်ပြန်လာခဲ့တာပါအထီးကတော့တားလေးပဲမင်းစေရနာအောင်အာနားလေပါတယ်ညိုကြီးဒီအိမ်ကိုမင်းဆောင်ရှောက်ရင်လုံခြုံမယ်ဆိုတာငါရှုံးတယ်ဒါပဲငါစိတ်နှလုံးသူဆောင်ရှောက်မှလုံခြုံမယ်ဆိုတာမင်းကိုနားမလည်ခဲ့တာဘူးငါဝမ်းနေတယ်ဟုတ်တယ်မိမပဲလေသူစကားတိုင်းရှိစီရမှာပေါ့ညိုရီမင်းတားလေးကိုရှာနေရမလားတားလေးကပကတ်ထဲမှာအိမ်နေသားပါသိဘိုးတော်ငမိုးနာရီရန်စိတ်တို့အားလုံးတရားမရှိကြတော့အဲ့ဒီလူမိုက်တွေအားလုံးအဖမ်းခံရတယ်ဒီနေ့ဆိုင်ရန်ကုန်မြို့ရဲ့ညပင်ရုံငါအားလုံးချိန်ညာတယ်ဘသူကန်ွက်ချင်ကန်ွက်ချင်လို့ရှိရင်ဒီရှေ့ကိုထွက်လာနိုင်တယ
ိုးတင်ရတဲ့လူတွေဘောက်တော့ခဲ့မင်းစီရဖို့တင်ရတယ်ဘောက်ဘာဖြစ်လဲသူချီအချီဘဲဆိုရင်အချီဘဲဆိုမြင်မှာပြတ်တယ်တေးကြတက်ကန်တစ်စဲရှိကဲရေတေးနေတော့လေငါချောင်းဟဲ့ဘာတစ်ခါပြတ်တယ်မနော်ဆက်ကြည့်စမ်းပါチッセケディニアねメねタンラマタンラそろငါစောင့်ကြည့်လိုက်ဟဲ့တို့ဘာကြည့်ကြအချုံးတို့ပြောပေးလိုက်မှာအောင်မဲခဲ့ကိုဖြစ်တဲ့ကြောင်းရအကုန်လုံးမိမိပဲထိုက်ထင်ပတ်စံလုံးတော့ပါမြေတထုံပြန်ပါကျန်မူကတော့ပြန်ပါတယ်ဒါကြောင့်ပါကျန်ညိုမပါရဘူးသူရှုံးမှာတော့သူတက်တယ်ကွာ။ဟာပြေမအောင်။ဟဲ့။ဟဲ့။ဆွေမိတယ်။တိကျ။ဇိတော။ဟမ်။ဇိတော။တိကျ။ဒီကဒီကစား大爷你搞别啦你啊搞别啦你我搞你这宝贝的没别人都买鸡不拿不了破地的没别人买地的没别人买地的所以就拿我来破地就拿我们赶紧把他出来的就拿我到外面担心的啊他没有我就来钱呗我就来钱呗我搞你我就来钱呗好的
မလို့ပါနဲ့တော့မနေ့ပိုင်းသားကြောင်းသွားတဲ့ခါကျတော့ဦးညိုကြောင်းလိုက်ခဲ့မယ်ပြီးတော့ဆရာမကိုပြောပြပေးမယ်လေနော်ဟုတ်ဟာယောက်ျားမှုတဲ့ဒီလိုမယ်ဦးညိုကလည်းလူမိုက်တယ်ဆိုဒါလေးတော့မကြနိုင်ဘူးလားလိုက်ကြပါပြောင်းကျွန်တော်ဦးကျွန်တော်လိုက်ကြပါเออๆๆก็อีบอกว่าอุ๊ยๆๆๆๆชิมไปบ่เนาะตําไม่กินได้อูล่ะตาจินได้อูญูชิมไปมั้ยหอบเนาะเออๆอ่ะเดี๋ยวอูญูตาล่ะตาเลไล่ไปตาไม่ไล่เนี่ยตาบ่ไล่ลงอ๋อเนี่ยไม่กินหรอกพี่ล่ะตาจินได้อูญูชิมไปมั้ยเนาะไอ้มาเว้ยนี่เล่นมาอูญูสกาวลาดเนาะหอบพี่ล่ะตาหาเนเน่ล่ะกว่าเนี่ยนาโลนาดาบ่อูญูอยากนาอูล่ะนาบ่อูญูอยากเนี่ยตูรอหลองงายอูฉะฮะตู้รออายให้ดีอุ๊ยบลูไหนมาตาอุ๊ยอย่าดูไม้กูตาสุตะแตนจ้ะตะแตนจ้ะโตตะแตนจ้ะอ๋ออุ๊ยไม่ฉะเยอะกูว่ะฉะเยอะอุ๊ยจောက်ไปอุ๊ยกูตาตั้วฉะไปอ๋อตาเลยจောက်ล่ะบ่อุ๊ยไม่ไหนแน่ห่าซะตาตัวอันเนี่ยมันเตว้ามาบ่อุ๊ยอย่าเลยตู้รอไหนเอาบลูลงอ่ะตาตู้รอตะแกไหนนูล่ะไหนนูตาตู้รอตะแกไหนนูเลยส่วนตู้รอมาไม่ရှိดาดิตามาရှိအောင်ลงอ่ะပါလေသူတို့မှာပညာဉာဏ်မရှိဘူးတဲ့အဲတော့ဒါဉာဏ်ပညာရှိအောင်လုပ်ပါမယ်သူတို့မှာခွန်အားနဲ့ကြံတမ်းမှုရှိတယ်ဒါမှတည်ငြိမ်မှုနဲ့ဉာဏ်ဉာဏ်မှုရှိအောင်လုပ်ပါမယ်နော်သူတို့မှာအကြောက်တရားနဲ့အနိုင်ကျင့်မှုဆိုတာရှိတယ်ဒါမှစင်ကျင်ုံတရားနဲ့ကိုကျင်းစာတရားဆိုတာရှိရမယ်အတားငယ်သေးတော့အဲ့လောက်ပဲရအောင်အရင်လုပ်လာအဲ့လောက်ရရင်ဒါသူတို့နိုင်ပြီอุ๊ยไอ้ปอดะไดဆိုရင်သူတို့ကျွန်တော်တကယ်နိုင်မှာတကယ်လည်းမပေါ်သားဘူးညိုကြီးပြောရတဲ့ကတော့လို့သူတို့တောင်းတုံးနေအောင်ကြောက်ပါတော့တကယ်ကတော့အတောင်းမြင်လာသူပြေးပြီးအတောင်းတွေမဟုတ်တော့သူတို့ตาအိတ်ကိုမြင်လာဆိုတော့လည်းကမ်းနေအောင်ပြေးမှာညာလေးမတောင်းနေလူမဆက်သူနေရနခင်းတI'm gonna go.
တက်တရကံမျိုးယူလာဖမ်းတာပဲ။အေးမေကိုလည်းဖမ်းမိပြီးသွားတယ်။ဘာညင်းနေရရှိသေးလဲ။ဘာမှညင်းနေရမရှိဘူး။ညိုကြီး။ကိုညိုဟာ။ကိုညိုကလူတက်တယ်ဟုတ်လား။ဟုတ်တယ်။ဖျက်ကလေးကော ကိုကြီးနေအောင်မတန်မရဝင်ယူပြီးတော့တရားဓာတ်တွေပဲလုပ်နေထွန်းရွှေကျွန်တော်တက်ခဲ့ကျွန်တော်ကိုပါကျွန်တော်အကိုကြီးဖေးတောင်းဝင်ကျွန်တော်ကြည့်အောင်မတန်နိုင်ဖြစ်သွားပြီမိုင်းကျွန်တော်ကိုလိုပါပါရဲ့ကျွန်တော်တောင်းဝင်ဖြစ်မှုဖြစ်သွားတယ်对，我亏了吧？你给我拖下来，我过去拿我来拖。啊，我牛也来呀，把那土鸭蛋我带来来呀。嘿，好的。哎喽，土鸭蛋我带，哥哥人下来点味了，看下的，这下屋里扫马路看下。မင်းပတော်မှာအဲ့လိုမဖြစ်စေနဲ့ကြာလာတာတာမငိုနဲ့မောင်ရင်တော့မငိုရအောင်ပေါ့ငိုနဲ့နော်မင်းအဖေကလည်းမင်းကိုအယမ်းလိမ်ပါစေစေမင်းဟာတစ်ချိန်မှာဒီမီတာစုကြီးကိုဥဆောင်ရမယ်တိရောက်ထဲတော့ယောက်ျားဖြစ်တယ်ဦးညိုကတန်းနားလေလေလေးလောက်ပါနော်ဦးညိုစိတ်ချနော်တလိမ်မပါမယ်လို့ဦးညိုကိုဂရိပေးတယ်ချောတော့ကျွန်တော်တော်လို့ရဦးညိုတာဂရိပေးတယ်အမေနဲ့တော်လေးကိုစိတ်ချပါမတီတပဲတည်းဖူတီလမ်းမဲ့လိုက်ကြတာပဲလားတကားရောတကားဖူတီနဲ့တွေ့ဦးမလားအကိုကြီးနဲ့တပြည့်တော်နဲ့တွေ့မယ်မတွေ့ဘူးဆိုတာအသေးချာမပြောနိုင်ပါဘူးခင်ဗျာဒီချိန်မှာโอเคจริงๆก็จริงครับพี่ออกคนเดียวหมดแล้วเจ้าบ่ได้
Belum kita dapat bukti. Mereka nak kulong ni, ni orang kau mana? Cuma orang yang ni dah, ni macam mana? Okey, ni dah sampai dah. Okey, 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 แต่ไม่ขาดหรอกเนี่ยทำไมไปดูเว็บที่เดี๋ยวไปดูดีเทมันเนี่ยลงเชียวเนี่ยกูดีอันนี้กองสอบสอบตระกูลดีลงที่บิดอ่ะติดกันนะเว้ยมาปูกันเลยไม่เอาดีเลยอันนั้นก็ด้วยมาเจ้าจ่าเลยอยากรู้สิ่งเดียวเชิงขาดดีมากกองกูกูตัดดีเนี่ยโอ้ กูกูมาเดียวอภิปิวดูเบี้ยกูขึ้นรถไปขึ้นรถเดี๋ยวสุดละตีกันนะโมพูเอาจูดะโมพูอันนี้นักกันนะโมพูอันนั้นยุดะโมพูขึ้นรถเดี๋ยวสุดละกูกูรู้ไม่กูไปเลยกูจะสิลูกค้าเลยกูจะสุดละยี่ห้านั้นชอบไม่อยากกูสักคนจะรู้สักหน่อย น้องตั้งยาที่อยู่ตัวไปเจี๊ยจีนนั่นแหละยิ่งไปสลายซะมาเต็มเลยอะเต็มเลยเดี๋ยวเราขยันไปเลยเนี่ยเดี๋ยวเราสบายหัวใจจีเอาสบายเลยเนี่ยตีกันนี่จ้างนี่เลยไม่ใช่เพียงใส่ เป็นรถที่อ้ามชีโร่เป็นรถยนต์สายนี้เป็นรถลำบากอยู่หรือเปล่าแต่เราว่าที่อ้าลูกอัตชุดเถอะเบื่อใช่ไหมอัตชุดเลยพอดูมาตรีมทำเจ้าไอ้ที่ลูกอัตชุดไม่ได้ใช่ไหมนาบีบีฮะก็วันนี้ทั้งเลี้ยวตรีทำมาบ้างกูคุยอยู่เจ้าไม่อยากเห็นเนี่ย อ่ะพี่ฮะเดี๋ยวกูขานากูเร็วมึงก็ไม่มาพิวไอ้ลูกเอ้กูคุยอยู่เจ้าไม่อยากเอ้กูขานากูเร็วไปรู้อากูดูซีมาไม่มาพิวอ่ะกูเอ้ล่ะส่วนไอ้ยายาอีจังตัวอะไรเนี่ยไอ้ล่ะวิปัสสนาชูเร็วขอเลยไอ้ลูกเอ้กูคุยอยู่เจ้าไม่อยากเอ้กูสิทธิ์เท่า ไปรู้อากูดูซิมาบุญก็ไม่ดีกว่ากูเจ้าจีบอะไรเนี่ยพี่อาเจ้าหนีเรื่องเชิงหนีมือเย็นใส่หมดเพื่อให้อาเรียนพ่อเนี่ยพี่อาพูดอะไรนะพี่อาพูดอะไรนะพี่อา เชื่อไหมครับเพื่อนผมเองเลยจ้าเลยครับเดี๋ยวเรื่องโอ้เดี๋ยวอาจารย์เจย์อยากรู้ว่าอาจารย์อันนี้อาจารย์เจย์เราจะที่ไกลจีบไว้หมู่นี้อาจารย์มีข้างหน้าที่เราไม่ยินจ้าเราข้ามาจะ ที่นี่ก็ให้ลูกจ้าอะไรไม่ดีเลยว่าเนี่ยปุ๋ยลูกจ้าเลยไม่ยี่ปูเราเนี่ยจะกับปุ๋ยแต่ยังปีติกูตีลูกจ้าเลยไม่ยี่ฮะอีเมียเสียไปวันเนี่ยมาต้องเนี่ยจะกับปุ๋ยจ้าเสียจ้าเสียจ้าปุ๋ยพงศิษย์จ้าวันพงศิษย์เปลี่ยนจ้าวันเนาะชีสุจีวันไปเลยพี่ ไม่ใช่เลยจะเชิงโลกตรียานี่พี่จะเชิงโลกเจนี่พี่ที่จริงเออแต่กาโปติจีบว่ามาเชียร์กินพี่แต่ไม่รู้มันเยอะแค่ไหนพูดไม่ได้กูจีบจีบ